သမတ်စင်ကမြန်မာစီစဉ်တူရဲ့ episode 11မှာမျက်နှာဖုံးချုပ်ခဲ့ရပြီးတဲ့နောက်ပြည်သက်တွေခံမှန်းတဲ့အတိုင်းဆာမူရိုင်းရဲ့မျက်နှာဖုံးပိုင်ရှင်ဖြစ်လာခဲ့တဲ့တရုတ်ဆောင်နေတူမင်္ဂလာပါပြည်သက်ကြီးရဲ့နိုင်ငံကျော်ထိတ်တန်းမင်းသားတွေထဲမှာထိတ်ဆုံးကနေရပ်တည်နေတဲ့တရုတ်ဆောင်နေတူကတော့အခုနောက်ပိုင်းမှာစကားရိုက်ကူးမှုနဲ့ပါသွားပေမယ့်တခြားသောစီစဉ်တချို့မှာပါဝင်လာခဲ့ပြီးတော့ပြည်သက်တွေနဲ့ဆက်သွယ်မပြတ်ရှိနေတာလည်းဖြစ်ပါတယ်လက်ရှိမှာတော့တရုတ်ဆောင်နေတူကမိသားစုကိုပဲအချိန်ပြေးဝပေးနေပြီးတော့အနုပညာလုပ်ငန်းအချို့ကိုသာလုပ်ကင်နေတာကြောင့်ပြည်သက်တွေကတရုတ်ဆောင်နေတူကိုဇကားရီအစင်မပြတ်ရှိုက်ကူးဖို့အတွက်လည်းညှော်လင့်ခဲ့ကြတာဖြစ်ပါတယ်။အခုတခါမှဆိုရင်တော့တရုတ်ဆောင်နေတူကသမတ်စင်ကမြန်မာစီစဉ်တူရဲ့ဆာမူရိုင်းမျက်နှာဖုံးပိုင်ရှင်အဖြစ်အစီအစဉ်မှာပါဝင်လာခဲ့တာလည်းဖြစ်ပါတယ်။အဆိုပါအစီအစဉ်ကတော့မျက်နှာဖုံးတက်ထားတဲ့အနုပညာရှင်တွေကပျော်ဟန်ဆိုဟန်နဲ့အတန်ပိုင်းကိုခံမှန်းပြီးတော့မျက်နှာဖုံးရဲ့နောက်ွယ်ကအနုပညာရှင်ကိုခံမှန်းရတာလည်းဖြစ်ပါတယ်။ပြည်သက်တွေကတချို့သောမျက်နှာဖုံးတွေကိုခံမှန်းရမှာမာဝင်ခဲ့ကြပေမဲ့ဆာမူရိုင်းမျက်နှာဖုံးရဲ့ပိုင်ရှင်ကနေတိုးပဲဖြစ်နိုင်တဲ့ဆိုပြီးတော့အားလုံးကခံမှန်းခဲ့ကြတာဖြစ်ပါတယ်။အမှန်ပါပဲအားလုံးခံမှန်းထားတဲ့အတိုင်းဆာမူရိုင်းမျက်နှာဖုံးပိုင်ရှင်ကပြည်သူ့ချစ်ဆွေဆောင်ရမင်းသားကြီးထက်စင်အကယ်ဒမီနေတိုးပါပဲ။တရုတ်ဆောင်နေတူကတော့အဆိုပါအစီအစဉ်မှာပါဝင်ခဲ့ပြီးတော့ဆာမူရိုင်းရဲ့နောက်ွယ်မှာသူရှိနေတယ်ဆိုတာကိုအိမ်ကမိမတော်မသိဘူးဆိုပြီးတော့ပြောလာခဲ့တာလည်းဖြစ်ပါတယ်။နေတူရဲ့အမျိုးသမီးဖြစ်သူတဲဆုမြတ်ရွှေကဆာမူရိုင်းလေးကိုမြင်ကလေးကရင်းရင်းနှီးနှီးသိနေတယ်လို့ခံစားရတယ်လို့ဆိုလာခဲ့ပါတယ်။မျက်နှာဖုံးချွတ်လိုက်တဲ့အချိန်မှာတော့အိမ်ကအမျိုးသားဖြစ်နေမှသိရတော့တဲ့အထိမိမဖြစ်သူကိုလည်းနေတူကလှည့်စားနိုင်ခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့ရောသမတ်စင်ကအစီအစဉ်မှာပါဝင်လာပြီးတော့ဆာမူရိုင်းလေးအနေနဲ့ပရိသတ်တွေကိုဖျော်ဖြေပေးခဲ့တဲ့နေတူအတွက်အပေးစကားလေးပြောကြားပေးခဲ့ပါအောင်ရှင်။